အားလုံးပဲမင်္ဂလာပါရှင်ဒါကတော့နှစ်ကရင်ရွာကိုတွားရောက်လဲပတ်တဲ့ဗီဒီယိုဘလော့လေးပါနှစ်ကရင်ရွာကကျမရဲ့ချစ်ဆုံးတငယ်ချင်းညဉ့်ရှိတဲ့ရွာဖြစ်ပါတယ်ရှင်ဒီနှစ်ကရင်ကြီးရွာကတော့မွန်ပြည်နယ်ရေးမြို့နယ်မှာတည်ရှိတာဖြစ်ပါတယ်ရှင်ဒီနှစ်ကရင်ကြီးရွာကိုဝင်လိုက်တာနဲ့ကျမရဲ့အရင်တုန်းကခင်မင်းရင်းနှီးခဲ့တဲ့မိတ်ဆွေအပေါင်းအသင်းကိုသတိရမိတယ်ဆိုရင်ညင်းလို့မရပါဘူးရှင်ကျမရဲ့တငယ်ချင်းကအဝေးရောက်နေတာဖြစ်တဲ့အတွက်တငယ်ချင်းရဲ့ညီမလေးကပဲကျမကိုအိတ်ခံခဲ့ပါတယ်ရှင်တငယ်ချင်းရဲ့ညီမလေးခေါ်ရတဲ့ဆိုင်ကအရန်ကိုအရသာရှိပြီးတော့အရန်ကိုစားလို့ကောင်းတဲ့ဆိုင်တစ်ဆိုင်ဖြစ်ပါတယ်အမုံတို့ရောက်သွားတဲ့အချိန်ကနေ့လယ်အချိန်ဖြစ်တဲ့အတွက်ဘိုက်ဆက်စာနဲ့တဝကြီးကိုအပျော်ကြီးကိုစားခဲ့ပါတယ်နှစ်ကရင်ကြီးရွာကအစားတောက်တွေကအရင်ကိုစားလို့ကောင်းပါတယ်ရှင်အခန့်ကျွေးမွေးတဲ့အစားအစာတွေကလည်းအရင်ကိုတီတီမီမီနဲ့အရင်ကိုစားလို့ကောင်းခဲ့ပါတယ်ရှင်ဟုတ်ကဲ့ပါအခုလိုအခန့်ကျွေးမွေးတဲ့အဝေးရောက်ညံကိုရောလိုက်လံပြီးပို့ဆောင်ပေးတဲ့ညံရဲ့ညီမလေးအိကိုရောကျေးဇူးအထူးတင်ရှိပါတယ်ရှင်အခုကြည့်နေတဲ့တငယ်ချင်းတို့ရောနှစ်ကရင်ရွာကိုရောက်ရင်ဒီဆိုင်လေးမှာတွားရောက်စားကြဖို့ဖိတ်ခေါ်ပါတယ်အားလုံးဘိုင်ဘိုင်